တရုတ်ရဲ့တင်းမာပီတသမတ်တည်းမဟုတ်တဲ့ကိုဗစ်ကင်းစင်ရေးမူဝါဒဟာနိုင်ငံတွင်းမှာရှိတဲ့ဥရောပစီးပွားရေးလုပ်ငန်းများကိုထိခိုက်မှုရှိစေတယ်လို့အဓိကစီးပွားရေးအဖွဲ့ကစက်တင်ဘာလ22ရက်မှာပြောကြားခဲ့ပြီးလက်ရှိတရုတ်နိုင်ငံမှာတည်ရှိနေတဲ့ကုမ္ပဏီတွေဟာကာလကြာရှည်ဆက်လက်တည်ရှိဖို့အာမခံချက်မရှိနိုင်ဘူးလို့သတိပေးပြောကြားခဲ့ပါတယ်။တရုတ်ဆိုရရဲ့သဘောထားတင်းမာရဲ့ virus ထိန်းချုပ်ကန့်သတ်မှုတွေဟာကမ္ဘာဒုတိယအကြီးဆုံးစီးပွားရေးနိုင်ငံကိုထိခိုက်မှုရှိစေပြီး၎င်းအားနိုင်ငံတကာအစ်စ်မှာတည်ကြားဖြစ်နေစေတယ်လို့ထုတ်ပြန်ထားတဲ့ရင်းအစီရင်ခံစာဟာတရုတ်နိုင်ငံမှာရှိတဲ့ဥရောပသမ္မတကုန်သွယ်များအသင်းရဲ့အစီရင်ခံစာဟာနိုင်ငံခြားစီးပွားရေးအတိုင်းအဝိုင်းရဲ့နောက်ဆုံးထုတ်ပြန်ချက်ဖြစ်ပါတယ်။တရုတ်နိုင်ငံဟာနောက်ဆုံးချိန်ပေါ်ပေါက်လာတဲ့ virus ကူးစက်မှုကိုရုတ်တရက် lockdown ချမှတ်မှုများလူအုပ်စုလိုက် virus ကူးစက်ခံရခြင်းရှိမရှိစစ်ဆေးမှုတွေနဲ့ကာလကြာရှည်ချမှတ်ထားတဲ့ quarantine စီးမျဉ်းများအပါအဝင် covid ကင်းစင်ရေးမူဝါဒကိုဆွံ့မြဲစွာကျင့်သုံးတဲ့နောက်ဆုံးစီးပွားရေးအင်အားကြီးနိုင်ငံဖြစ်ပါတယ်။လုပ်ငန်းပိတ်သိမ်းမှုများမြင့်တက်လာပေမဲ့သမရရှိချင်းပင်ကတရုတ်ရဲ့စီးပွားရေးနဲ့အထူးအောက်ဆုံးလမ်းကြောင်းကိုရှေ့သို့ချိတ်ကပ်ဖို့ကြေညာခဲ့ပြီးစီးမျဉ်းတွေကိုမည်သည့်အချိန်မှာဖြေလျှော့နိုင်မှာကိုတာဝန်ရှိသူများတင်မရှိပါဘူး။တရုတ်မှာရှိတဲ့ဥရောပကုမ္ပဏီ1800ကျော်ရဲ့အဖွဲ့တွေဖြစ်တဲ့ဥရောပသမဂ္ဂကုန်သွယ်ကြီးများအသင်းကကိုဗစ်ကင်းစင်ရေးနဲ့၎င်းရဲ့ကြီးမားတဲ့မတိကျမှုတွေဟာ၎င်းဖွဲ့ဝင်ကုမ္ပဏီတွေရဲ့85ရာခိုင်နှုန်းပေါ်ဆိုဂျိုများတက်ရောက်စေတယ်လို့ပြောကြခဲ့ပါတယ်။တရုတ်ရဲ့စီးပွားရေးပတ်ဝန်းကျင်ဟာလော့ဒ်ဒေါင်းချင်းချောက်မှုတွေတည်ရှိနေသမျှကြိုတင်ခန့်မှန်းလို့ရမှာမဟုတ်ပါဘူးလို့အဖွဲ့ကပြောကြခဲ့ပါတယ်။ရင်းချင်နေကြောက်ကုမ္ပဏီများရဲ့၄ပုံ၃ပုံနီးပါးဟာလက်ရှိသို့မဟုတ်စီစဉ်ထားတဲ့ရင်းနှီးမြှုပ်နှံမှုတွေကိုတရုတ်နိုင်ငံပြင်ပကိုပြောင်းရွှေ့ဖို့စဉ်စားသုံးသပ်နေပြီးရင်းဟာလွန်ခဲ့တဲ့10စုနှစ်အတွင်းအမြင့်ဆုံးရာခိုင်နှုန်းဖြစ်ပါတယ်။တရုတ်ရဲ့သိတာထင်ရှားတဲ့တိုးတက်မှုအလားအလာရှိနေပေမဲ့ဥရောပကုမ္ပဏီတွေရဲ့တည်ရှိမှုတိုင်းတာဟာဘလောက်ကြာရှည်နိုင်မှာကိုအမှားခံခြင်းမရှိဘူးလို့အစိုးရခန်းစာမှာဖော်ပြထားပါတယ်။ဇွန်လမှာတရုတ်နိုင်ငံဟာပြည်ရင်းခီးသွားရေးအတွက်မဖြစ်မနေကွာရန်တင်းကာလကို21ရက်မှ10ရက်ကိုလျှော့ချခဲ့ပေမဲ့လေကြောင်းခီးစဉ်မရှိခြင်းနဲ့လက်မှတ်စည်းနှုန်းများမြင့်တက်နေမှုဟာခီးသွားလာဖို့အဓိကအတားအဆီးဖြစ်နေပါတယ်။တရုတ်ဆိုရအနေနဲ့ကိုဗစ်ကင်းစင်ရေးမူဝါဒကိုဆက်လက်ကင်ဆယ်ထားမယ်ဆိုရင်စီးပွားရေးအတိုင်းအဝန်းဟာပုံမစင်ခေါ်မှုတွေနဲ့ဆက်လက်ရင်ဆိုင်ဖို့ဖြစ်လာလိမ့်မယ်လို့အစိုးရခန်းစာမှာဖော်ပြထားပါတယ်။